ဒါပေမဲ့ဒီနေ့မှာဒီလိုကောက်ခံရတဲ့နေရာမှာကျွန်တော်တို့ကပဲဒီဒေရရဲ့ဖွင့်ပြုဆုံးတက်မှုဖြစ်တဲ့ SC ဆက်ပေါ်တော့အဲ့ဒီကနေပြီးတော့လာတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာဒသိကောင်းကုန်နေမှာတိုးတက်ကောက်ခံရရှိပါတယ်။ရတအစိုးရတေဟာသူတို့ကောက်ခံခဲ့တဲ့အခွန်အခတွေနဲ့ပြည်သူအကျိုးပြုလုပ်ငန်းတွေစီမံကိန်းတွေလုပ်ကန်နေတဲ့အပေါ်လွတ်တော်ကိုယ်စားလှယ်တွေဌာနဆိုင်ရာအဖွဲ့အစည်းတွေနဲ့တန်လျင်လူထုတွေ့ဆုံပြီးရှင်းလင်းပွဲပြုလုပ်ခဲ့တာပါ။ပြည်သူတွေရွေးချယ်တင်မြှောက်ထားတဲ့အစိုးရအနေနဲ့ပြည်သူဗန္နငွေတွေကိုစီမံခန့်ခွဲရတာမို့ဘလို့သုံးဆွဲနေတဲ့အကြောင်းပြည်သူကိုပွင့်လင်းမြင်သာမှုနဲ့တင်ပြလိုတဲ့ဆန္ဒကြောင်းအခုလိုတွေ့ဆုံချင်းလင်းပွဲကိုကျင်းပပြုလုပ်တာလို့ဆိုပါရယ်ပြည်သူတွေရဲ့အခွန်တွေကိုဘလို့သုံးဆွဲနေတယ်ဆိုတာသိရှိမှပြည်သူတွေအခွန်ထမ်းလို့စိတ်မြင့်တက်လာမှာဖြစ်ပြီးနိုင်ငံတော်အနေနဲ့ကျန်းမာရေးပညာရေးပြင်အရှားဝန်ဆောင်မှုတွေကိုလည်းပုံမတိုးတက်အောင်ဆောင်ရွက်လာနိုင်မယ်လို့တန်လီမြို့နယ်ပြည်သူလွတ်တော်ကိုယ်စားလှယ်ဦးလွင်ကိုလက်ကဆိုပါရယ်ခုနောက်ပိုင်းမှာတော့ဒီသဘောပြန်စားတာပစ္စည်းတွေကရတဲ့ခွန်တွေကိုရေးရှိပြီးကိုပြီးတော့တိုင်းပြည်ကိုစောက်ဖို့အဖြစ်လာတယ်။အဲ့တော့အဓိကကပြည်သူခွန်လဲတာတွေနဲ့ကိုတို့အဓိကအားထားရတယ်။အဲ့လိုဒါမဲ့ပြည်သူကသာပြန်စင်းစားပြန်တော့လေသူတို့ရဲ့ခွန်တွေကိုဘလို့သုံးနေလဲဆိုတာသူတို့ပြိုင်မှာမရှိတဲ့သူတို့ကိုယ်တိုင်လည်းသိချင်။အဲ့လိုမျိုးသူတို့ရဲ့ခွန်တွေကိုဒုစရှိတိုင်းပြည်အတွက်ဒါမှမဟုတ်မြို့နယ်အတွက်သုံးနေတာတွေကိုသူတို့သိလာမှသူတို့ရဲ့ခွန်ထမ်းဆောင်လို့စိတ်ပိုပြီးမြင်မလာ။ပြည်သူလူထုကသာခွန်ထမ်းဆောင်စိတ်ကိုမြင်မလာပြီးတော့ခွန်လုပ်ငန်းတွေမှာပူပေါင်းဆောင်ရွက်ရင်တိုင်းပြည်ရဲ့ဗန္ဒငွေလည်းတိုးတက်လာမယ်ဒီတိုးတက်လာတဲ့ဗန္ဒငွေနဲ့ဒီကျမကြီးပညာရေးနဲ့တို့အတက်ဝန်ဆောင်မှုတွေကိုလည်းနိုင်ငံတော်အပူပြီးတိုးပြီးဆောင်ရွက်သွားနိုင်မှာပေါ့နော်အဲ့ခါကျတော့သူတို့ဘယ်လိုပဲပြောပြောအခွန်ထမ်းဆောင်ရတာဟာတန်နေဆိုတဲ့ဘောမျိုးသူတို့စီမှာအဲ့ဒီအယူဆရှိလာပြီဆိုရင်တို့ရှေ့ချောက်ပြီးကောင်းသွားမယ်ဖြစ်တယ်2016ခုနှစ်2019ခုနှစ်အတွင်းတနင်္လာမြို့နယ်အတွင်းမှာဌာန22ခုကလုပ်ငန်းပေါင်း138ခုကိုလုပ်ကင်ဆောင်ရွက်ခွင့်ရရှိခဲ့ပြီးပြည်ထောင်စုရန်ပုံငွေနဲ့တိုင်းဒေသကြီးရန်ပုံငွေစုစုပေါင်း7,200နီးပါးကိုရရှိခဲ့ကပြည်သူ့အကျိုးပြုလုပ်ငန်းရဲ့85ရာခိုင်နှုန်းကိုပြည်စီအောင်လုံဆောင်ပေးနိုင်ခဲ့ပြီးကျန်တဲ့25ရာခိုင်နှုန်းကိုလည်းစတင်ကောင်တယ်ပေါ်ဆောင်ရွက်နေတဲ့ကြောင်းတန်လီမြို့နယ်စီမံကိန်းဦးစီးဌာနရဲ့လက်တော့ညွှန်ကြားရေးမှူးဒေါခင်မမကဆိုပါတယ်အမားတို့ရခိုင်နှစ်တက်ဆောင်လို့ရှိရင်တော့အမားတို့ရဲ့ဘတ်ဂျက်လုပ်ငန်းတွေအရဆိုလို့ရှိရင်အမှန်တကယ်ပြည်သူတွေရဲ့အကျိုးပြုပြည်သူတွေရဲ့လိုလားချက်ကိုအမားတို့ဦးစားပေးပြီးရွေးချယ်တဲ့လုပ်ငန်းတွေဖြစ်တယ်။ဒါကြောင့်မလို့အမားတို့ရဲ့တန်လျင်မျိုးနယ်ကြီးအရဆိုလို့ရှိရင်အရင်ကတည်းတိုးတက်ခုမျိုးလာမှဖြစ်ပါတယ်။ဌာနဆိုင်ရာအနေနဲ့ကလည်းဒီပြည်သူ့လွှတ်တော်ကိုယ်စားလှယ်တွေရောအမားတို့မျိုးနယ်မှာရှိတဲ့အဖွဲ့အစည်းတွေအကုန်လုံးနဲ့ညှိနှိုင်းပြီးတော့စီမံကိန်းတွေကိုရေးဆွဲပြီးတော့မှအကောင့်ထဲပေါ်ဆောင်ရွက်သွားမှဖြစ်တဲ့အတွက်ဒီပြည်သူတရက်လုံးကပေါ့နော်တိုးတက်မှုအပြီးပွင့်တွေကိုခံစားရမှာပါလို့အမားပြောလိုပါတယ်။လက်ရှိအစိုးရအနေနဲ့ပြည်သူကိုစီမံကိန်းနဲ့ပတ်သက်ပြီးပွင့်လင်းမြင်သာမှုရှိရှိရှာပြခဲ့တဲ့အတွက်စီမံကိန်းလုပ်ငန်းတွေကိုတည်ရှိရလို့အဓိပ္ပာယ်ရှိတဲ့ဆွေးနွေးပွဲဖြစ်ပြီးပညာရေးနဲ့ကျန်းမာရေးကိုအဓိကထားဆောင်ရွက်သွားစေချင်တယ်လို့ကိုရာဇာလက်ကဆိုပါတယ်အခုလက်ရှိအစိုးရကစီမံကိန်းတွေလုပ်တဲ့မှာပွင့်လင်းမြင်သာအားလုံးရှာပြနေပြည်သူလူထုနေနဲ့ဒီကိုမြို့မှာလုပ်နေတဲ့စီမံကိန်းတွေအကြောင်းကိုခကနာနာသိရတယ်အဲ့အတွက်တည်းကျွန်တော်နေနဲ့အများကြီးဟိုဝမ်းမြောက်မိတယ်ဗောပွင့်လင်းပြင်တာမျိုးရှိတဲ့တည်းလေဟိုဒီဟာဒီဆွေးနွေးပွဲကအသေးပဲရှိတယ်တို့ရယူဆပါတယ်အာလိုအပ်ချက်တွေကတော့အများကြီးဗောလိုအပ်ချက်များမှာအဓိကတော့ဟိုကျွန်တော်အနေနဲ့ဖြစ်စေချင်တာပညာရေးနဲ့ကျန်းမာရေးကဏ္ဍတွေကိုဦးစားပေးအနေနဲ့ဆက်ပြီးတော့ဆောင်ရွက်သွားစေချင်ပါလို့လည်းပြောပါချင်ပါတယ်